မကြီးလည်းရဘယ်လိုဖြစ်လာလဲဆိုတော့ဟိုတရငယ်လေးကဝါသနာလေဟင်းချက်တာဝါသနာပါတာပေါ့နော်အဲ့တော့လောက်ခွင်မှာကိုကတော့တကယ်တော့အစားတော့မီဒီယာလောကမှာဟိုလုံးလုတ်ခဲ့တာဆိုပြီးမဲ့ကိုရဲ့တကယ်ဝါသနာကဟင်းချက်တာပေါ့နော်ဟင်းချက်တာဆိုတော့အားနေရဲ့ချိန်ဆိုဟင်းချက်တယ်ကိုစီစဉ်တဲ့ program တွေကိုထုတ်လုပ်တဲ့ program တွေအကုန်လုံးပေါ့နော်ကိုတိုင်ရိုက်ကူးတဲ့ program တွေကအစဟင်းချက် program တွေcooking နဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်မျိုးစုံကိုကိုကဖန်တီးထုတ်လုပ်ခဲ့တာဆိုတော့ဟင်းချက်တာရန်ဝါသနာပါတယ်ဆိုတာဒါဟိုတိမာပေါ့ဟိုပြိသက်တွေလည်းတော်တော်များများတိမာပေါ့နော်အဲ့တော့ယောဂဗျာတွေဘာတွေနဲ့ဖြစ်နေတဲ့အချိန်မှာလူတွေကအိမ်မှာအနာနေကြတာများတယ်လေအဲ့တော့ work from home တွေလုပ်နေကြတယ်အဲဒီလိုအချိန်မှာကိုဘာလုပ်မလဲဆိုတော့ပြင်းလဲပြင်းတာနဲ့အရင်ဆုံးတော့ဟင်းချက်တဲ့ကိုဟင်းချက်တဲ့ဟာလေးတွေပေါ့နော်တင်တင်ဖြစ်တယ်အများနဲ့ကိုရဲ့ page မှာလည်းတင်တယ်အဲ့လိုမျိုးလေးတင်နေဘာဖြစ်လာလဲဆိုတော့ဟိုလူတွေကပြောကြပေါ့နော်ကိုလက်ရာစားဖို့ရဲ့ကိုရဲ့မောင်နှမတွေလိုခင်ရတဲ့ယုံကလူတွေကမဒီလိုပဲဟိုတင်နေမှာလားဟိုအမလက်ရာလည်းစားကြင်ကြမှာပေါ့ရောင်းကြည့်ပါလားပေါ့နော်အဲ့လိုမျိုးပြောရင်းနဲ့ကဲအဲ့လိုမျိုးတခုတော့စားလုပ်ကြည့်မယ်လေးဆိုပြီးတော့ဟိုလက်ဖက်ကိုပေါ့နော်အရောင်မျိုးစုံနဲ့တုတ်တာပေါ့နော်အဲ့လိုမျိုးလေးနဲ့စပြီးတော့လုပ်တဲ့အချိန်မှာမထင်မှတ်ဘဲနဲ့ဟိုစားတဲ့သူတွေလည်းများလာတယ်အားပေးတဲ့သူတွေကများလာအဲ့အဲ့ကနေစလိုက်တာပေါ့နော်စရင်တဲ့နောက်ပိုင်းလေးကျတော့ဟိုလူကလည်းဒါလေးလုပ်ပါလားမရဲပြောရင်လည်းအဲ့လုံရင်လုံရင်လည်းတဖြည်းဖြည်းနဲ့အဲဒီမိုင်းလက်ရပေါ့နော်အခုတဖြည်းဖြည်းနဲ့လူတိလာတာပေါ့ဟုတ်မာကြီးလက်ရာမာလေးအဓိကမီနူးပါပေါ့နော်အစတော့ကတော့ဟိုလက်ဖက်ကိုအဓိကထားတာပေါ့နော်မြမရိုးရလူတွေကဟိုမြမလူမျိုးတွေကတော်တော်ရွက်မှာလက်ဖက်ဆိုတဲ့အတိုင်းလက်ဖက်ကိုစားကြတာများတော့ဟိုလက်ဖက်နဲ့ပတ်သက်တဲ့မီနူးတွေကိုထုတ်ဖြစ်တာများတယ်လက်ဖက်သုတ်တို့နောက်ဝက်မီအိုးလက်ဖက်နှက်တို့အဲကြက်မီအိုးလက်ဖက်နှက်တို့အဲ့လိုမျိုးတွေပေါ့နော်အဲ့ကနေစလိုက်တာဒါပေမဲ့ဟိုနောက်ပိုင်းကျတော့တဖြည်းဖြည်းမြမတွေရဲ့ပေါ့နော်ပါဇက်နဲ့လိုက်တဲ့အစားအစာတွေပေါ့နော်အဲ့လိုမျိုးတွေသူတို့ကြိုက်တဲ့အစားအစာမျိုးတွေကိုစဉ်းစားဖြစ်တာပေါ့စဉ်းစားဖြစ်တော့ငပိရေအဓိကတော့လေအဲ့ဒီမင်းကတော်ငပိရေလိုမျိုးပေါ့နော်ဟာမာကြီးလက်ရရဲ့ငပိရေကိုဟိုစပြီးတော့ဖြော်တာဟိုရောင်းဖို့မဟုတ်ဘူးကိုယ့်ကိုအိမ်မှာဖြော်စားတဲ့ဟာလေးကိုကတင်လိုက်တာအဲ့ဒါကိုကိုရဲ့ friend တွေတည်းရပဲပေါ့နော်စားကျင်လိုက်တာဆိုတာလရောင်းမှလားပေါ့အဲ့လိုမျိုးဆိုကဲရောင်းကြည့်မယ်လေးဆိုကိုဟိုငပိတိုးစရာဘန်းလေးကဟိုထဲထဲမှာအတိုးစရာလေး၄၅၆မျိုးလောက်နေတော့ဟိုဘောနော်တကယ်စားတဲ့ customer တွေကိုဟိုအဲ့လောက်ကြီးမကြွေးကျင်ဘူးပေါ့နော်အများကြီးကြွေးကျင်တာတကယ်လဲဟိုလုံးဝအမျက်ကိုဟိုတင်အမျက်ရရတယ်ဆိုရင်လေးလောက်ကွယ်ထားပြီးတော့လေဟိုထည့်ပေးလိုက်တာပေါ့နော်အဲ့တော့ဈေးထဲမှာဆိုရင်လေကိုတိုင်းကဒီမိုင်းလိုက်ရမှာထည့်တဲ့တိုးစရာတွေကဟိုကိုတိုင်းတစ်ခုချင်းရွေးဝယ်ထားတာကိုလက်နဲ့ပေါ့နော်တစ်ခုချင်းရွေးဝယ်ထားတာလေဟိုအသီးနှံလေးကအနာစာမပေါအောင်ကိုတယောက်ထည့်သီးသန့်လေးကိုတိတိချာချာ special ရွေးဝယ်ထားတယ်ပြီးလှလှပပလေးထားတယ်စိမ့်ဆူနေအောင်ထည့်ပေးတယ်အဲ့ဒါမျိုးပေါ့အဲ့လိုဆိုတော့အမျိုးသားကများတာတော့ကိုရဲ့ဟိုပေါ့နော်ဟိုပရိသတ်ကိုဒီစားနေတဲ့ဟို customer တွေကိုဒါကိုဘက်ကဟိုပြန်ပြီးတော့ respect ပြန်ပေးရဆိုတဲ့သဘောပဲပေါ့နော်အဲ့လိုလှလှပပလေးရတာရှိရှိလေးကောင်းကောင်းမွန်မွန်လေးစားစေခြင်းနဲ့စေတနာတသက်နဲ့မို့လို့ဟိုထည့်ပေးဖြစ်တာပါပေါ့နော်တခါတလေကြရင်ဟိုအုံနှုတ်ခေါက်ဆွဲရအုံနှုတ်ခေါက်ဆွဲနဲ့အရင်နဲ့ပဲလေပါတယ်နောက်ကြတော့ဥမာပဲအကျွကျော်ပါမယ်အဲစက်သုံးငရုတ်သီးငနံမင်းထားပါမယ်ပေါ့နော်ကိုရီးယားဘာထည့်ပေးလဲဆိုတော့ဘဲဥတွေလည်းထည့်ပေးတယ်ပြီးပြီဆိုရင်ကြက်ရိုးတွေကြက်သားတွေလည်းအပြည့်ထည့်ပေးလိုက်တယ်အုံနှုတ်ဆိုရင်လေအုံနှုတ်ခေါက်ဆွဲဆိုတဲ့အတိုင်းအမတခါကြရင်တမရီတောင်ထည့်ပြရပါလို့ဆိုတော့ isin queen ဖြစ်သွားလို့လေအုံနှုတ်တွေအများကြီးထည့်ရတယ်အာပြီးပြီဆိုရင်ငဖဲကျော်ပါတယ်ပဲကျော်ပါတယ်ပဲသွေးပါတယ်အဲ့ဒါတွေကထတ်တိုးချက်ချက်စလုံးဝမယူတာပဲ ਨੇ ဒီအုံနှုတ်ခေါက်ဆွဲတပွဲကို1500ဆိုရင်ဒီ1500တဲမှာဒါအကုန်အပြီးပါပြီးသားတပွဲမှာပေါ့တပွဲနဲ့တန်တဲ့ဟာမျိုးဒါပေမဲ့ဟိုအုံနှုတ်ခေါက်ဆွဲမှာမယ်ဆိုရင်တော့တပွဲတဲတော့မှာလို့မရဘူးပေါ့နော်ဟိုချက်ရတာလေလေဟိုကတိကတ္တတင်ဖြစ်မှာကြောင်းလို့လေတခါတလေကြာရင် order ရမ်းများတဲ့အချိန်မျိုးဆိုရင်တော့တပွဲနှစ်ပွဲမှာရတဲ့သူတွေကိုလည်းပို့ပေးပါတယ်ဒါပေမဲ့ဟိုအဲတခြားမိနူးတွေမှာအာသာနေပြီးတော့ဒီအုံနှုတ်ခေါက်ဆွဲကနဲနေတဲ့ခါမျိုးကြာရင်တော့ဟိုတယောက်ကိုတပွဲနှစ်ပွဲမှာတာကတော့အဆင်မပြေဘူးပေါ့နော်အနည်းဆုံး၃ပွဲကနေစပြီးတော့မှာလို့ရပါတယ်လို့ပြောပါရဲ့အဲနောက်မှကြာရင်ဟိုစိတ်လက်ဖက်ထောင်းဆိုရင်လည်းလူတွေကကြိုက်ကြတယ်စိတ်သားချောက်တွေအများကြီးပါတယ်လက်ဖက်ကလေးကဟိုပါတယ်ဆိုရင်လည်းနေဘာလို့စိတ်မဝထောင်းလို့တော့ဖြစ်နေပြီပေါ့နော်အဲ့လိုမျိုးကြီးပြောကြတယ်ဟိုစိတ်သားအများကြီးထက်ပြီးတယ်ဟိုစိတ်သားအဲ့ဒါဟိုစိတ်သားချောက်အဲ့ဒါမျက်ရည်လားလို့မေးဦးမယ်ဟုတ်တယ်အဲ့ဒါကြောင့်တိတ်မမြတ်တော့ဘူးเนาะဘာလို့ဆိုစိတ်သားချက်ကိုကအများကြီးထည့်ပေးတာ哦အဲ့ဒါမျိုးတွေရှိတယ်နောက်ထောဘက်ထမင်းအုံထမင်းအဲဒါမျိုးတွေဆိုရင်လည်းထည့်ပေးတဲ့ကြက်သားပေါ့เนาะပါတယ်ကြက်သားတွေဆိုရင်10သားကြော်ကြော်လောက်ထည့်ပေးတာတပွဲကို10သားကြော်ကြော်လောက်ထည့်ပေးရဲအဲပြီးပြီဆိုရင်ထဲထဲမှာပါတဲ့ဟိုအုံထမင်းဆိုရင်အုံထမင်းရတာအပြေဝရအောင်အဲထောဘက်ထမင်းဆိုရင်ထောဘက်ထမင်းအပြေဝရအောင်ကိုရီးယားလုပ်ပေးတယ်ငပိရေတိုးစရာပေါ့เนาะဟိုကျမတို့အိမ်မှာဆိုရင်ဟင်းတော့မလိုတော့ဘူးเนาะငပိရေတိုးစရာနဲ့ပဲထမင်းစားကြတယ်မိသားစု3ယောက်လောက်ရှိရဆိုရင်မနှညစားလို့ရတယ်ပေါ့ဒါခါလေးကြာရင်တချို့နှစ်ယောက်တည်းရှိရင်ဆိုရင်နောက်နေ့ပါစားလို့ရသေးတယ်ပေါ့เนาะတိုးစရာတွေအများကြီးပဲအမမျက်ရည်လားပေါ့เนาะအဲ့လိုမျိုးမေးတယ်အဲ့လိုမျိုးဆိုလေမျက်ရည်လားလို့မေးပြီဆိုရင်တော့လေမျက်တယ်
မြတ်တယ်ဘာဖြစ်လို့လဲဆိုတော့လေဟိုအမြတ်ကိုအများကြီးမယူထားအောင်မြတ်တယ်ဆိုရင်လေမြတ်တယ်ဒါပေမဲ့ဟိုအရင်ပေါ့နော်မျက်ချင်လို့တော့ပဲရမလဲနော်နောက်ပြီးအသီးရွက်ဈေးနှုန်းဆိုတာဒါလူတိုင်းသိတာပဲတကယ်တမ်းဈေးသွားမယ်ဆိုရင်ဟင်းသီးရွက်လောက်ပေါ်တာဟင်းသီးရွက်ပဲရှိတယ်နော်အဲ့လိုမျိုးပေါ့နော်ဒါပေမဲ့လက်ဆက်တာအပေါ်မှာမို့အသီးရွက်ကတန်ဖိုးတော့ရှိတာပေါ့နော်အဲ့တန်ဖိုးကတစ်ခါတလေကြာရင်ဟိုတန်ဖိုးမြင့်တဲ့အသီးနှံလေးရှိတယ်အဲ့ဒါတွေကိုလည်းလာလာပါပါလေးနဲ့စားတဲ့သူတန်အောင်ထည့်ပေးလိုက်တယ်အဲ့တော့ကို့အတွက်ကအမြတ်ကြံလာလို့မေးရဆိုရင်ကြံယုံလောက်ပေါ့ဒါပေမဲ့အဲ့ဒါလေးကိုလည်းသဘောကျတယ်စားလို့ကောင်းတယ်သူတို့အတွက်ကျေနပ်သွားတယ်ဆိုတာမျိုးပေါ့နော်ဘာဖြစ်လို့ဆိုတော့ခုလိုအချိန်မှာလူတွေကိုအတက်နိုင်သမျှကိုယ့်ဘက်ကနေဟိုလှူခြင်းနဲ့ပေးခြင်းနဲ့ပေါ့နော်ဒါပေမဲ့ခုလိုအချိန်မှာဟိုကိုရီးယားလည်းဟိုသူတို့တွေကိုအမြဲတမ်းလှူဖို့ပေးဖို့ဆိုတာမဖြစ်နိုင်တာတဲ့အခါမှာဟိုမလှူတတ်ရင်ဈေးရောင်းဆိုတာမျိုးပေါ့နော်အဲ့တော့ဒါလည်းပိုပိုတတလေးထည့်ပေးလိုက်တာလည်းကိုယ့်ရဲ့အလှူလှုပ်ခြင်းတစ်မျိုးပဲပေါ့နော်အဲ့ဒီအတွက်ကြောင့်ပိုပိုတတလေးထည့်ပေးတဲ့အမျက်ကိုအများကြီးမယူအဲပြီးပြီဆိုရင်စားလို့ကောင်းလို့ပေးတယ်အဲ့ဒါတော့ဒီမာကြီးလက်ရရဲ့စေတနာပေါ့နော်မင်းကလေအဲ့လိုတိတိုင်အာဘယ်ချိန်မှဘလို့ plan နဲ့ပေါ့နော်အဲဘလောက်ကြရင်တော့ဘလို့ထုတ်မယ်ဆိုတာတော့မရှိဘူးဒါပေမဲ့မင်းကတွေပြိသက်ပေါ့ညောင်းမတော့အောင်ပေါ့နော်အာဒီရတာပဲယူသွားပြီနောက်တဲ့အစ်စန်းလေးလိုချင်နေအဲ့လိုမျိုးဟာမျိုးမဖြစ်အောင်နော်အစ်တစ်ကလေးတွေလုတ်ပေးမယ်အဲဒါပေမဲ့ဟိုတေချာတာကတော့ဟိုမြမာတွေဟိုဂရင်းတွေ့အောင်ပေါ့နော်အဲ့လိုအစားအစာမျိုးလေးတွေကိုဟိုရောင်းပေးမယ်ပေါ့နော်နောက်ပြီးဈေးလည်းတက်တာမယ်အဓိကတော့ဈေးတက်တာဖို့ပဲပေါ့နော်ဈေးတက်တာအောင်ရောင်းပေးမယ်အဲပြီးပြီဆိုရင်ဟိုပေးရတာ ਨੇ တန်အောင်ပေါ့အဲ့လိုဟာမျိုးလေးလုပ်ပေးဖို့တော့ရှိတယ်အဲဒါပေမဲ့ဘယ်အချိန်မှတော့ဘယ်စားစာကိုမီနူးကိုထုတ်မယ်ပေါ့နော်အဲ့လိုမျိုးတော့ကန့်တတ်ထားတာမရှိဘူးအခုနောက်ဆုံးထွက်ထားတဲ့ဟိုမီနူးဆိုရင်ဟိုပေါ့နော်ချင်းမောင်ကျော်ပေါ့အဓိကတော့ချင်းမောင်ကျော်ကကိုအမတယောက်ကိုကွာသူသူနေမကောင်းပြီးကစားဂရင်းတွေ့အောင်ဆိုပြီးတော့ဟိုကွာကြော်ပြီးပို့လိုက်တာဒါပေမဲ့သူအေးရတာကိုရမ်းကြိုက်သွားပြီးချမောင်ကျော်လေးအရင်ဆောက်ကောင်းတာပဲညီမလေးရဲ့ဆိုသူကချင်းကြော်တင်လိုက်တာအဲ့တော့အဲ့ရနေစားပြီးလူတွေကချမောင်ကျော်ဆိုဖြစ်လာအဲ့ဒါမျိုးကြီးလည်းရှိလာပေါ့နော်အဲ့တော့မီနူးတွေကတော့အဲ့ဒီအပေါ်မှာပဲမူတည်ပြီးတော့ဖြစ်လာတာတွေပေါ့နော်တီးတန်းတော့မဟုတ်ပါဘူးအစတွေကလေကိုရဲ့ဟိုအနာဂတ် plan ပေါ့နော်ကိုလှုပ်ချင်တဲ့ဟာလေးအိမ် dream ပေါ့နော်အဲ့ဒါကတော့စားတောက်ဆိုင်ဒီဒီဇိုင်းဖွင့်မယ်တောင်းဝင်ထမင်းဆိုင်ဖွင့်မယ်အဲ့လိုမျိုးပေါ့နော်ကိုကအရန်ဝါသနာပါတာဟိုအဲ့မျိုးလှုပ်ချင်တာလှုပ်ချင်တော့ဒီလိုချိန်ကြတော့အဲ့လိုမျိုးဆိုင်ဖွင့်မို့ ਆ လေဟိုအဆင်မပြေသေးဘူးပေါ့နော်အဆင်မပြေသေးတဲ့အချိန်မှာဒီ online ကနေပဲရောက်မယ်ဆိုဟုတ်တယ်ဟိုတခြားကိုယ့်ရဲ့အလုပ်ကလည်းတစ်ဖက်ရှိသေးတယ်ဆိုတော့အဲတကယ်လို့ဟိုအစားအသောက်နဲ့ရှင်လာမယ်ဆိုရင်တော့ဒါပေမဲ့တီးတန်းတော့အချိန်ပေးနိုင်အောင်လုပ်ပါမယ်ဘာဖြစ်လို့လဲဆိုတော့ဒီကြားတော့ကိုယ့်ရဲ့ဝါသနာနဲ့ရှင်လာတဲ့အလုပ်တစ်ခုဖြစ်နေတဲ့အတွက်ဒီအပေါ်မှာလည်းကိုကအရန်ကိုအားစိုက်ထားတာပေါ့နော်အားစိုက်ထားတာဖြစ်တဲ့အတွက်လည်းဟို balance ညီအောင်လုပ်မယ်လို့တော့စဉ်းစားထားပါတယ်မိုင်းလက်ရအာကိုအားပေးနေတဲ့ပရိသတ်တွေရောเนาะစားသုံးနေတဲ့ customer တွေအကုန်လုံးကအာကိုရေတကယ်ကျေးဇူးရှင်နေပါအဲဒါမှကြတော့ကိုပေါ်လည်းအမြဲတမ်းဟိုနားလည်ပေးတယ်ချစ်ပေးကြရပါတော့အမှားစားပြီးပြီဆိုရင်လည်းဟိုကိုခွန်အားဖြစ်စေမဲ့စကားလေးပြောပေးတယ်နားလည်ပေးကြရတော့အကုန်လုံးလို့လို့ပါပဲဟို bad government မရှိဘူးပေါ့เนาะအမြဲတမ်းကိုပေါ်နားလည်ပေးတယ်တကယ်အားပေးတယ်အဲနောက်ကြထက်ခါထက်ခါအားပေးတယ်ပေါ့เนาะအဲ့လိုမျိုးတွေရှိလာတဲ့ဟို customer တွေအကုန်လုံးကိုဟိုမိုင်းလက်ရမိုင်းရပေါ့เนาะကျေးဇူးအထူးပဲတင်ပါတယ်လို့ပြောချင်ပါတယ်ဆက်ပြီးတော့လည်းအားပေးပါအာဒီအားဟိုစားသုံးတဲ့သူတွေရဲ့ပေးတယ်ပေါ့เนาะခွန်အားကမိုင်းအတွက်အရန်ကိုအားဖြစ်စေပါတယ်လို့အဲ့တော့ဟိုပေးတဲ့ခွန်အားတွေကြောင့်ပဲပေါ့เนาะဒီထက်ပိုကောင်းအောင်ကောင်းစူးစမ်းမယ်လို့ကတိပေးပါတယ်လို့ပြောချင်ပါတယ်